AkhayarTechပြောရအားလုံးပဲမင်္ဂလာပါကျွန်တော်တို့ I know you know ဆိုတဲ့ quiz show လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ဒီနေ့ quiz show ကတော့ကျွန်တော်တို့လာရောက်ရှင်ပြိုင်မိတဲ့ guest တွေကို tech နဲ့ပတ်သက်တဲ့မေးခွန်းတွေမေးသွားမှာပဲဖြစ်ပါတယ်ဆိုတော့ဒီနေ့မှာတော့ကျွန်တော်ကတော့ဒီနေ့ episode အတွက် tech reviewer တွေပဲတော့ဆရာကြီးတွေကိုပဲရွေးပြီးတော့ခေါ်ထားတယ်ဆိုတော့သူတို့ယုံတဲ့အတွက်မေးခွန်းတွေကိုလည်းကျွန်တော်အရင်ပတ်ကထက်မေးခွန်းတွေနည်းနည်းလေးခဲနေတာလေးတွေပဲမေးထားပါတယ်ဆိုတော့မေးခွန်းပုံစံတွေကတော့အရင်ပတ်က episode တွေကအတိုင်းပဲမေးခွန်းပုံစံတွေကမပြောင်းဘူး chance တွေလည်းတယောက်ကိုတစ်ခုစီရမှာပဲဖြစ်ပါတယ်ဆိုတော့ဒီကနေစပြီးတော့ပြည်သက်ကြီးနဲ့ချက်လုံးမိတ်ဆက်ပေးပါမင်္ဂလာပါကျွန်တော် American မြန်မာက Evan ဖြစ်ပါတယ်ခင်ဗျာကျွန်တော်တော့ Henry ပါမင်္ဂလာပါကျွန်တော်ရုံးရအောင်မှာ platform channel ဖြစ်ပါတယ် Okay အားလုံး ready ဖြစ်ပြီလား ready ဖြစ်ပြီဆိုလို့ရှိရင်ကျွန်တော် chance တွေတယောက်ထုရွေးလိုက်Okay ဒါကြီးလိုက်မယ်နော်အလဲဆုံးဟာယူလိုက်မယ်နော်Okay တော့တစ်ခုကြံဟုတ်ပြီအေးနော်အားလုံးသုံးချိန်တော့သုံးလို့ရတယ်နော် chance Okay Okay တော့အတော့ဆုံးမေးခွန်းက true or false နော်ကိုကတည့်ရထိန်ပြီးတော့လဲချက်ချင်းတန်းပြီးတော့ဟောမဖြေလိုက်ရင်ကိုကမှားသွားရင်ဒုတိယလူကအလားအမှတ်ရအောင် Okay စမယ်နော် ready နော် ready ပါ Windows XP ကိုတဲ့2001ခုနှစ်မှာစတင် release လုပ်ခဲ့ပါတယ်တဲ့ဒီပါ false စိတ်ကောင်းပါဘူးနောက်တစ်ယောက်true ပါတော့ရရနော် Okay လွယ်လိုက်တာဆိုတော့ Windows XP ကို2001မှာစပြီး release လုပ်ခဲ့မှာနော်ဆိုတော့ကဲဒုတိယမေးခွန်းဆက်သွားမယ်ဆိုပထမဆုံး mobile phone virus ကိုတဲ့ 10OS သုံးထားတဲ့ဖုန်းမှာတွေ့ရှိခဲ့ပါတယ်တဲ့ true or false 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 ဆိုတော့မှန်ပါတယ်ပထမဆုံး phone virus ကို10OS မှာစပြီးတော့တွေ့ရမှာ Symbian OS မှာစပြီးတော့တွေ့ရပါကဲကိုရုံးရအောင်တစ်မှတ်ကြောက်ပါပြီကဲအဲ့ဒါတတိယမေးခွန်းပါနော်ဆိုတော့ Android OS ကိုတဲ့စတင်ဖန်တီးတော့တဲ့ game console တွေအတွက်ရည်ရွယ်ပြီးဖန်တီးခဲ့ရဖြစ်ပါတယ်တဲ့ true စင်ကောင်းမဟုတ် false မှန်ပါတယ်တပတ်စီရပါရင်နော်တပတ်စီရပါပထမဆုံး Android OS ကိုစပြီးတော့ဖန်တီးခဲ့တော့သူကကင်မရာတွေအတွက်ရည်ရွယ်ပြီးဖန်တီးခဲ့ရပါကဲအားဆိုရင်ကျွန်တော်တို့လောက်ထားမယ်မေးခွန်းโอเคကိုအားလုံးအမှတ်တူတယောက်အမှတ်စီနဲ့ပထမဆုံး Retina display နဲ့ iPad ဟာတဲ့ iPad 3ဖြစ်ပါတယ်တဲ့ false ဒီဟန်ရီ true or false false မှာပါတယ်စင်မဟုတ်ပါဘူးပထမဆုံး Retina display နဲ့ iPad က iPad 3ပဲဖြစ်ပါတယ်ဆိုတော့ pro ရဲဝင်အောင် true မှန်ပါပြီကျန်နေပြီဆိုတော့အဲ့ဆိုရင်ကျွန်တော်တို့ true or false မေးခွန်းနောက်ဆုံးမေးခွန်းပေါ့ Okay ပထမဆုံး capacitive touch screen နဲ့ဖုန်းဟာ iPhone ဖြစ်ပါတယ်ဟာလေ false မှန်ပါတယ် false ဆိုလို့ပါတယ်ပထမဆုံး touch screen နဲ့ဖုန်းက iPhone မဟုတ်ပါဘူး LG ရဲ့ KE 850 Prada ပဲဖြစ်ပါတယ်နံပါတ်စီနော်ပထမဆုံးပြီးသွားတဲ့အချိန်မှာတော့ Bro ရဲဝါ2မှတ် Bro Henry က1မှတ်နဲ့ Bro Evan 2မှတ်စီနဲ့လေ Henry စကြိုးစားရနော် Okay ဒုတိယ round ဆက်ပြီးတော့သွားမယ်ကျွန်တော်ဒုတိယ round ကတော့ multiple choice ပြောနော်ဖြေပေးထားမှာပါပို့ပြီးတွေ့တယ် Okay အဲ့ဒါ ready နော် ready ပါဆိုတော့ www ခေါ် World Wide Web ကိုဘယ်နိုင်ငံမှာစပြီးတော့ဖန်တီးခဲ့ရလဲနေတော့မပြောဖြေလေးရင်ပြောမယ် Okay ရမ်းမြန်တယ်နံပါတ်1က US နံပါတ်2က Switzerland နံပါတ်3က Germany နံပါတ်4က UK လို့ပဲဆိုပါမသိလို့ကျွန်တော် rules တွေမသိလို့ Okay ခုန US ရဲ့ Germany ရဲ့ Switzerland နဲ့ UK Switzerland မှာမှန်ပါတယ်ဟိုကိုစပြီးတော့ဖန်တီးခဲ့ရနိုင်ငံကတော့ Switzerland မှာပဲဖြစ်ပါတယ်ခင်ဗျာ Okay အဲ့ဆို Bro Evan 3မှတ်နဲ့ဥဆောင်နေပါတယ်ဗျာ Okay ဒီပြမေးခွန်းပထမဆုံး internet သုံးလို့ရတဲ့ဖုန်းဟာတဲ့နံပါတ်1 iPhone နံပါတ်2 Nokia 9000 communicator နံပါတ်3 Motorola 7500နံပါတ်4 BlackBerry 850ပဲဖြစ်ပါတယ်Henry Nokia 9000 communicator ဆိုတော့မှန်ပါတယ်ဒီကပထမဆုံး internet သုံးရတဲ့ဖုန်းကတော့ Nokia ရဲ့9000 communicator ပဲဖြစ်ပါတယ်အဲဆိုရင်ညီလေး Henry လိုက်လာရနောက်ကနေနှစ်ဖက် Okay အဲဆိုရင်ကျွန်တော်တတိယမြောက်မေးခွန်းပေါ့နော်ပထမဆုံးဈေးကွက်မှာရောင်းခဲ့တဲ့ Android OS 3 smartphone ဟာနံပါတ်1 HTC Dream နံပါတ်2 Samsung GT Galaxy နံပါတ်3 Motorola Click နံပါတ်4 LG EV ရိုးရဲဝင် HTC Dream ဆိုမှန်ပါတယ်ပထမဆုံးဈေးကွက်မှာစပြီးတော့ရောင်းခဲ့တဲ့ Android OS ကိုသုံးထားတဲ့ smartphone က HTC ရဲ့ Dream smartphone ပဲဖြစ်ပါတယ်ဆိုတော့ Bro ရဲဝင်အောင်3မှတ်ဒီ Henry 2မှတ်
bro Evan 3မှတ် okay လိုက်လာပြီနော်နောက်ကနေ multiple choice ရဲ့၄ခုမြောက်၄ခုမှာ ဟုတ် Finland နိုင်ငံမှာတဲ့2000ခုနှစ်ကနေစပြီးလုပ်ခဲ့တဲ့ international ပြိုင်ပွဲတစ်ခုရှိရယ်အဲ့ဒါကဘာလဲဆိုတော့နံပါတ်1 mobile phone testing နံပါတ်2 mobile phone running နံပါတ်3 mobile phone hacking နံပါတ်4 mobile phone throwing Mobile phone hacking. အဲ့ဆို ဘယ်ပဲခဏကျွန်တော်ဟိုဖြစ်ပြန်ဖောက် နံပါတ်1က mobile phone testing နံပါတ်2က mobile phone running နံပါတ်3က mobile phone hacking နံပါတ်4က mobile phone throwing mobile phone running မှာ အေးဟောပါတယ်တို့ရလား Mobile phone throwing မှန်ပါတယ်ကျွန်တော်တို့2000ခုနှစ်မှာတော့စပြီးတော့ဗောနော်တော့ဗာလဲဆိုတော့တို့ရဲ့ဖုန်းတွေယူလာပြီးတော့ဖုန်းကိုဘယ်လောက်ထိဝေးရောက်လဲဆိုတော့ပြိုင်မျိုးပြကနော်ဆိုအဒီနိုင်ငံကပေါက်ရှာလို့ပြောရမယ်တို့ရဲ့ sport ကစားနေရော Okay အဲ့ဆို bro ရဲဝင်အောင်၄မိနစ်ဥဆောင်နေပါခင်ဗျာဆို multiple choice ရဲ့နောက်ဆုံးမေးခွန်းပေါ့နော် World first smartphone ဖြစ်တယ်တဲ့ IBM ရဲ့ Simon personal computer ကိုဘယ်နှစ်ခုနှစ်မှာမိတ်ဆက်ခဲ့ရလဲဖြေကနံပါတ်1 1989နံပါတ်2 1991နံပါတ်3 1992နဲ့နံပါတ်4 1994ပဲဖြစ်ပါတယ် Bro Evan ဟုတ်1991အာစိတ်မကောင်းပါဘူး sorry ပါ 1992. အဲ့ဆိုတော့မှန်ပါတယ်ညီလေး Henry 3မှတ်ရအောင်ပါပြီပထမဆုံး smartphone တော့ smartphone ရေလို့တော့အဲ့တော့အဲ့ dance ကတိတ်ပြီးတော့မရင်းနေသေးဒါပေမဲ့ smartphone လို့ပထမဆုံးဒီတိုင်းတက်ခံထားတဲ့ IBM ရဲ့ Simon personal computer ကို1992ခုနှစ်မှာမိတ်ဆက်ခဲ့ရပြီဖြစ်ပါတယ်ဆိုတော့ဒုတိယ round ပြီးသွားတဲ့အချိန်မှာတော့ bro ရဲဝင်အောင်က4မှတ် bro Henry က3မှတ်နဲ့ bro Evan က3မှတ်မှတ်တူ fighting နောက်ဆုံး round မှာပထမဆုံးမေးခွန်းက2မှတ်တက်မေးခွန်းဖြေနိုင်2မှတ်ရ okay ဟုတ်ပြီနော်မသိလို့ရှိရင် chance ဆုံးလို့ရှိရနော် chance ရေမေ့နေမှာစိုးလို့ okay ဆိုစမယ်နော်စမယ် Amazon ရဲ့ mobile OS သူတို့ရဲ့ mobile OS ရဲ့နာမည်ဘယ်ရော Fire was so Fire OS ဆိုတော့မှန်ပါတယ်ဗျာဆို Amazon ရဲ့သူတို့ရဲ့ mobile OS ရဲ့နာမည်က Fire OS ပဲဖြစ်ပါတယ်ဆိုတော့အဲ့ဆိုရင်ဘယ်ရောအောင်အမှတ်6မှတ်တိရရှိရောပါပြီ Okay အဲ့ဆိုလို့ရှိရင်နောက်ဆုံး round ရဲ့ဒုတိယမေးခွန်း okay 3မှတ်တယ်ဟုတ်ပြီနေမယ်နော် wow ပထမဆုံး nano sim ကိုအသုံးပြုခဲ့တဲ့ smartphone ကပါလေ iPhone 4S iPhone 4S ဆိုတော့ iPhone 5. no iPhone 5ဆိုတော့မှန်ပါတယ် Henry တော့ရရှိတော့ပါပြီဆိုတော့ပထမဆုံး nano sim ကိုအသုံးပြုခဲ့တဲ့ဖုန်းကတော့2012ခုနှစ်တုန်းကထွက်ခဲ့တဲ့ iPhone 5ဖြစ်ပါတယ်ဆိုတော့အဲ့ဆိုလို့ရှိရင်တော့ Bro Henry 6မှတ်နဲ့ထိဆုံးကနေပြီးတော့ပြေးနေကိုဗျာ Okay ကျွန်တော်တို့ရဲ့နောက်ဆုံးမေးခွန်းလေးရောက်ရှိလာပါပြီနောက်ဆုံးမေးခွန်းလေးကိုကျွန်တော်9မှတ်ပေးလိုက်မယ်ဗျာ okay ဗျာကြားတယ်9မှတ် IMEI သိရမလားဖုန်းတွေတိုင်းမှာပါတယ် IMEI အဲ့ IMEI ရဲ့အရှိကောက်ကိုကျွန်တော်ပြောပြ Bro Henry chance တော့မယ်ဟုတ်ပြီ chance ကပါလေ Google ဟုတ်ပြီ Google ထောက်ကပါဟုတ် စက္ကန့်30 1 နေ 2 3 4 5 6 9 ဘယ်ကနေပြောတော့ရှက်လားInternational Mobile Equipment Identifier. International Mobile Equipment Identifier. Mobile Equipment Identifier နော်မှန်ပါတယ်အဲ့မဲ့ရှိကောက International Mobile Equipment Identifier ပဲဖြစ်ပါတယ်ဆိုလေ Henry ကစက်တမနဲ့ကျွန်တော်တို့ဒီ AkhayarTech ရဲ့ I know you know quiz show ရဲ့ episode 2ရဲ့ champion ပဲဖြစ်ပါတယ်ညီလေး congratulations ပါ Chance တော့နာကောင်းတော့ ဝင်လာတွေကိုစုပေးဖို့အတွက်စုပေးမှတင်ရောက်ပါပြီ Okay third prize ကိုရသွားတယ် American Go Evan congratulations ပါ first prize ကိုရသွားတယ်ညီလေး Henry congratulations ပါ second prize နဲ့ bro ရဲဝင်အောင် congratulations ပါကျွန်တော်နဲ့အတူတူလာပြီးအုံးစားခံနေတဲ့အတွက် bro အားလုံးကြောက်ချင်းကြကျွန်တော်ကျေးဇူးတင်ရှိပါတယ်ကျွန်တော် quiz show ကိုပြီးအောင်ကြည့်ပေးသွားတဲ့ viewer အားလုံးလည်းကျွန်တော်ဒီကနေပြီးတော့အားလုံးကျေးဇူးတင်လိုက်ပါတယ်အားလုံးပဲနောက်ထပ် episode မှာပြန်တွေ့ကြပါမယ် bye bye